အလောက်ကပြန်လာတဲ့အချိန်မှာမြင်လိုက်ရတဲ့မြင်ကွင်းကြောင့်ကျမလုံးဝစွန့်သွားခဲ့ရပါတယ်ကျမကောက်ယူကျွေးမွေးထားတဲ့ဒီလူဟာအိမ်ကိုရေပင်လေကြီးဖြစ်အောင်လုပ်ထားတာကိုဒေါသတကြီးနဲ့ဘာလုပ်နေတာလဲလို့အော်မေးလိုက်ပေမဲ့သူ့ခမညာတကူလုံးတုံရင်နေတာကိုတွေးလိုက်ရတယ်တကယ်တော့ဒီလူဟာရန်သူတွေလက်ကလွတ်အောင်ယူချင်အောင်ဆောင်ပြီးကျမအိမ်မှာလာပုံးနေတဲ့တထေးကြီးတယောက်ဆိုတာကျမမသိခဲ့ပါဘူးသူဟာရေပိုက်ပေါက်သွားတာကိုအဝိစုံနဲ့အလွယ်တကူချီထားခဲ့ပေမဲ့ရေဖိအားကြောင့်အဝိစုံပြုတ်ထွက်သွားပြီးအိမ်ထဲမှာရေတွေရှန်တက်လာခဲ့တာပါအဲ့ဒီအချိန်မှာပဲသူဟာငငယ်ကရေထဲပြုတ်ကျခဲ့တဲ့အိမ်မက်ဆိုးကိုပြန်မြင်ပြီးကြောက်လန့်တုန်နေခဲ့ရတယ်နှစ်ပေါင်း20ကျော်ကြာတဲ့အထိသူ့ကိုခြောက်လန့်နေတဲ့ဒီရေကြောက်ယောဂါကြောင့်သူဟာရေပိုက်ကိုသွားပိတ်ဖို့တော့မဝမရဲဖြစ်နေခဲ့တာပါကျမလည်းသူ့ကိုစိတ်အေးသွားအောင်နှစ်ချက်လေးတက်ပေးထားပြီးပိုက်ကိုကိုယ်တိုင်ပဲခက်ခက်ခဲခဲပြင်လိုက်ရပါတယ်အဲ့ဒီနေ့ကစပြီးသူဟာကျမကိုခိုးကြည့်တက်လာတယ်သူခိုးကြည့်တာကိုမိသွားတဲ့အခါမှာလဲလက်ထဲကမဂ္ဂဇင်းကိုပြောင်းပြန်ကင်ပြီးမကြည့်ပါဘူးလို့အတင်းကြီးနေတတ်ပါသေးတယ်နောက်တစ်နေ့ကျမကျန်းတိုက်နေတော့မှသူဟာအနောက်ကနေအင်ဂျီတစ်ထည်ကင်ပြီးရောက်လာပြန်ပါတယ်ဘာလို့တာလဲလို့မေးတော့ကျမချမ်းသာဆိုးလို့တဲ့အပြင်မှာနေပူရှိန်ကအရန်ပြင်းနေတာတော့သူကတော့ကျမကိုအင်ဂျီချုံပေးဖို့စူးစမ်းနေတာပါတကယ်ပဲသူစိတ်မှန်ရဲ့လားဆိုတာကျမတန်တရားဖြစ်လာပါတော့တယ်ဒါနဲ့ပဲသူ့ကိုဆေးရုံခေါ်သွားပြီးစစ်ဆေးကြည့်တဲ့အခါဆရာဝန်ကတော့သူ့ရဲ့စိတ်ထဲမှာပြင်းထန်တဲ့ဒဏ်ရာတစ်ခုခုရခဲ့ဘူးလို့ခုလိုမျိုးထူးထူးဆန်းဆန်းတွေလုပ်နေတာလို့ပြောပါတယ်မိသားစုဝင်တွေကပဲအနားမှာနေပြီးဖြည်းဖြည်းချင်းကုသပေးဖို့လိုမယ်တဲ့စိုးရိမ်ကြီးနဲ့သူ့ကိုလှည့်ကြည့်လိုက်တဲ့အချိန်မှာတော့သူဟာကျမကိုဘာမှမသိတဲ့ကလေးတယောက်လိုမျိုးလူအလေးလိုပြုံးပြနေပါတော့တယ်